Hello အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel ပြန်နေကြိုဆိုလိုက်ပါတယ်ဒီ view လေးကတော့ကျွန်တော်မိတ်ဆွေများတို့အထောက်အကူဖြစ်စေမယ်ကျွန်တော် Trust Wallet အကောင့်ဖွင့်နေပဲဖြစ်ပါတယ်အဲ့တော့ Trust Wallet မိတ်ဆွေများမှာမရှိတဲ့သူတွေအတွက်ကျွန်တော်ရဲ့ Trust Wallet အကောင့်လေးစဖွင့်လိုက်ကြအောင်ကျွန်တော်တို့ဒီ Trust Wallet application လေးကိုကျွန်တော်တို့ Play Store မှာအလွယ်တကူတွားရောက် download ဆွဲနိုင်တယ်ပြီးသွားပြီဆိုတော့လည်းဝင်လိုက်တာနဲ့အခုလိုကျွန်တော်တို့ပေါ့နော် private and secure ဆိုပြီးတော့ပုံနေမယ်ပြီးရင်create a new wallet ပေါ့နော်ကျွန်တော်တို့ကိုယ့်ရဲ့ wallet တလေးဖန်တီးမယ်ပေါ့နော်အဲ့တော့အဲ့ဒါနေနိုင်မယ် okay ပြီးသွားပြီဆိုတော့လည်းသူပြောထားသလိုပေါ့နော်ကျွန်တော်တို့ next သွားလိုက်တာနဲ့ phrase လေးတွဲဖို့ပေါ့နော်စလုံး12လုံးကိုကျွန်တော်တို့တွဲလိုက်စလုံးစကလုံးလေး12လုံးလာပြပေးရတယ်နော်အဲ့ဒါလေးတွေကဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ wallet ကိုဒီလိုပျောက်သွားရင်ပြန်ပြီးတော့ recover ပြန်လုပ်လို့ရတာပေါ့နော်အဲ့တော့သူကဘာတွေတောင်းဆိုရလဲဆိုတော့ဒီမှာကျွန်တော်ရဲ့အဲ့ phrase လေးပေါ့နော်ဒီ secret code လေးပျောက်ဆုံးသွားရဆိုရင်ကျွန်တော်ရဲ့အဲ့အကောင့်ထဲမှာရှိတဲ့ percent တွေ fans တွေပေါ့ percent တွေဖြစ်ဖြစ် DIS တွေဖြစ်ဖြစ် USD တွေဖြစ်ဖြစ်တကယ်အကုန်လုံးကျွန်တော်တို့ဆုံးရှုံးမယ်ပေါ့နော်အဲ့တော့ phrase လေးကိုမပြောင်းအောင်ကျွန်တော်တို့မှတ်ထားသင့်တယ်ပေါ့နော်နောက်တစ်ချက်အနေနဲ့ကကျတော့ဒီစုံတရားကိုကျွန်တော်တို့ရဲ့အဲ့ phrase တွေကိုတွားပြီး share မိရဆိုရင်ကျွန်တော်ရဲ့ဒီ percent တွေကလည်းအခုခံရနိုင်တယ်အဲ့တော့သတိထားပြီးတော့တင်ထားပါတတိယတစ်ချက်ကကျတော့ဒီ Trust Wallet အနေနဲ့ပေါ့နော်ကျွန်တော်တို့ဒီ phrase တွေနဲ့ပတ်သက်ပြီးတော့ဘယ်တော့မှမမေးဘူးဆိုတဲ့ဟာလေးကိုသူလာပြောရရတယ်စိတ်ချတဲ့သဘောမျိုးပေါ့ okay အဲ့တော့ကျွန်တော်တို့အကုန်လုံး emergency လေးချစ်လိုက်မယ်ပြီးရင်ကျွန်တော်တို့ continue လေးတွန်းလိုက်မယ် okay ဒါဆိုရင်တော့ဒီမှာသူပြောထားသလိုပါเนาะကျွန်တော်တို့12 phrase ပေါ့เนาะစကားစုလေး12ခုရှိရပေါ့เนาะအဲ့ဒါလေးကျွန်တော်တို့မိတ်ဆွေများအကုန်လုံးမှတ်ထားလို့ရတာပေါ့เนาะဒီမှာအောက်မှာဆိုလဲ copy လေးကူထားပြီးတော့ကျွန်တော်မှတ်ထားလို့ရတယ်ပြီးဆိုတာနဲ့ဟို continue လေးကိုကျွန်တော်ထပ်သွားလိုက်မယ် okay ပြီးသွားဆိုရင်ဒီမှာအောက်မှာသူပြပေးတဲ့ဟာတွေကိုကျွန်တော်တွေကခုနကျွန်တော်မှတ်ခဲ့တဲ့အစင်လိုက်တိုင်းပေါ့เนาะ1ကဘာ2ကဘာ3ကဘာဆိုအစင်လိုက်လေးကျွန်တော်တို့တွေတွားပြီးတော့ရွေးလိုက်အောင်မယ်ပြီးသွားဆိုတော့ကျွန်တော် done လေးနှိပ်လိုက်ပါဒါဆိုကျွန်တော် creating wallet ပြပြီးတော့ကျွန်တော်ရဲ့ wallet တစ်ခုရရှိပါပြီမင်္ဂလာပါခင်ဗျာယခုမိတ်ဆက်ပေးမှာတော့အာရှမှာကျွန်တော်8နှစ်တန်းရှိတဲ့ Fafa 855 website ပဲဖြစ်ပါတယ် Fafa 855 website မှာကျွန်တော်ဘောလုံးအားကစား live casino slot game နဲ့အခြား game ပေါင်းများစွာကိုစော်ကားနိုင်ပါတယ်ခင်ဗျာငွေသွင်းနည်းမှာလည်းကျွန်တော် KBZ Pay, WePay, Ban နဲ့ cryptocurrency နည်းဖြစ်လဲကျွန်တော်လွယ်ကူလျင်မြန်စွာပြုလုပ်နိုင်ပါတယ် crypto ငွေသွင်းနည်းမှာတော့ကျွန်တော်အောက်ပါတိုင်းဖြစ်ပါတယ် crypto အတွက်အနည်းဆုံးကျွန်တော်တို့ထည့်ရမယ့်ပမာဏတော့1000ကျပ်ဖြစ်ပါတယ်ဖော်ပြပါ address ကိုကျွန်တော်တို့ copy လေးကူးပြီးတော့ကျွန်တော်တို့ရဲ့ Trust Wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ် USDT ကျွန်တော်ငွေလွှဲထည့်နိုင်ပါတယ် USDT လွှဲပြီးပါလဲကျွန်တော်စရင်းသွင်းရန်ကိုနှိပ်ပြီးတော့ကျွန်တော်ခက်တာဆောက်ဆိုင်ပေးပါ Fafa 855 website မှာလွယ်ကူလျင်မြန်စွာ crypto နဲ့ငွေသွင်းပြီးတော့ကျွန်တော်ကစားနိုင်ပါပြီခင်ဗျာအဲ့တော့မရှိများဒီမှာအောက်ဆုံးမှာဆိုရင်လည်းကျွန်တော် add တုံးရင်ပေါ့နော်ကိုလိုချင်တဲ့တုံးကလေးကထည့်လို့ရတယ်ဆိုလိုတာ add တုံးရင်နှိပ်ပြီးတော့ကျွန်တော်တို့ဘာလိုချင်တာ TRX လားကျွန်တော်တို့ဆက်လက်တော့မှတ်လိုက်မယ်ပြီးရင် USDT လားဒီလိုအဲ့လိုမျိုးမဆွဲချင်ဘူးဆိုလဲပုံမှာ USDT ပေါ့နော် okay ဒါဆိုရင်တဲတာ TRC20 ပေါ့အဲ့ဒါလေးကျွန်တော်ဖွင့်ထားပေးလိုက် okay ရပြီဆိုတော့လည်းကျွန်တော်တို့ပြန်သွားကြည့်လိုက်ရင် main page မှာကျွန်တော်တို့တဲတာနဲ့ TRX တွေကျွန်တော်လာပြပေးအောင်နော်အဲ့မှာမိတ်ဆွေများက TRX wallet လေးလိုချင်တယ်ဆိုရင် Tron လေးကိုကျွန်တော်နှိပ်လိုက်ပြီးရင် receipt ကိုနှိပ် okay ဒါဆိုရင်ကျွန်တော်တို့ရဲ့ wallet လေးရပါပြီအဲဆိုမျိုးစများ copy လေးကူးပြီးတော့တခြားကိုပို့ခြင်းတဲ့သူတွေကိုလည်းပို့လို့ရပါတော့ကိုယ့်ရဲ့ DI address ကိုတောင်းနေဆိုရင်ကျွန်တော်ဒါလေးပေးလိုက်အောင်မယ် USDT ဆိုရင်လည်းရတယ် USDT လေးကိုနှိပ် data ကိုနှိပ်ပြီးရင် receipt ကိုနှိပ်ပြီးဒီမှာကျွန်တော်တို့ copy address လေးရပါပြီပြီးပြီဆိုရင်လည်းမိတ်ဆွေများကိုယ့်ရဲ့ဒီ Trust Wallet နာမည် name change နေဆိုရင်လည်းကျွန်တော် setting တွေကိုသွားပြီးဒီမှာ wallet လေးရှိရပေါ်ဆုံးပါဘောနော်အမှန်မှ main wallet လေးရှိတယ်ကျွန်တော်တို့ဖွင့်ခဲ့တဲ့အသစ်လေးပေါ့အဲ့ဒါလေးကိုကျွန်တော် name change နေတယ်ပေါ့နော်ဥပမာမရှိများချောချောဆိုရင် name တစ်ခုပေးလိုက်ပါနော်ကိုကြိုက်တဲ့နာမည်လေးပေးလို့ရတယ်ကျွန်တော်မပေးပဲတင်ထားလဲရတယ်ဒါပေမဲ့ကိုနာမည်ဆိုကိုပို့ပြီးတော့အဆင်ပြေရပေါ့နော်အဲဒါဆိုရင် name လေးကျွန်တော်ထည့်ပြီးသွားပြီဆိုတော့လည်းရပြီပြန်သွားလိုက်ဒါဆိုရင်ချောချောဆိုပြီးတော့ကျွန်တော်ရဲ့ wallet name မှာနာမည်ချောချောဆိုဝင်လာပါပြီ okay ဒါလေးကတော့ကျွန်တော် Trust Wallet အကောင့်ဖွင့်နေပဲဖြစ်ပါတယ်။မိတ်ဆွေများလည်းအကောင့်ဖွင့်ရင်နားမလည်တာရှိခဲ့ရင်လည်းကျွန်တော် comment မှာဝင်ရောက်မေးမြန်းခဲ့နိုင်ပါတယ်
ဒါပြင်ကျွန်တော်ရဲ့ channel မှာ video ရဲ့အသစ်တွေနဲ့သိရှိရင်ကျွန်တော်ရဲ့ channel ကို like and subscribe လုပ်မမေ့ပါနဲ့လို့ပြောကြရင်လည်းပဲကျွန်တော် video ဒီမှာပဲဆုံးသက်လိုက်ပါရနော်